بسم الله الرحمن الرحيم الحمد لله وكفى وسلام على عباده الذين اصطفى اما بعد جينو ليزا أتت تنا توكا شين تروزي امبونا كيميا جنون نبي تما نريء تم يانيت اسيس تما نو موسى لسلام جاء تشاون جو تم يانيت ازاي လုံးရေပကနာဆုံးတင်ပြခဲ့တဲ့အကြောင်းအရာမှာတမန်တော်မုဆာအလေးအစ္စလမ်ဟာမိမိရဲ့ရောက်ခရီးဖြစ်တဲ့ရှဝိုင်အလေးအစ္စလမ်တောင်းဆိုတဲ့အတိုင်နောမဒီယန်မှာ7နိတ္တိုင်တိုင်းစနေဖြစ်သူနဲ့အတူနေထိုင်ပြီးတော့ရှဝိုင်အလေးအစ္စလမ်ရဲ့စိတ်တွေသူတွေကိုဝိုင်းဝန်းပြီးတော့ကြောင်းပေးခဲ့တယ်။ဒီတော့စိတ်တွေသူတွေကြောင်းနေဆိုတာကတန်နဗီတမန်တော်တွေအားလုံးရဲ့ဆွနတ်တော်ဖြစ်တဲ့နမီတမန်တော်အားလုံးကိုအလရှမတ်သခင် နော်ပြုတ်လုစီးခဲ့တယ်။နော်အဲ့ဒီအပေါ်မှာတမန်တော်မူဆာအစ္စလာမ်လည်း7နာရီတိုင်းတိုင်းဒီနော်စိတ်တွေတို့တွေကြောင်းရင်းတဲ့မိမိရဲ့ဇနီးမိမိရဲ့ယောက်ခရီးတို့နဲ့အတူနေထိုင်ပြီးတော့အခုမိမိရဲ့မွေးရပြည်မျိုးဖြစ်တဲ့မေဆီဒကိုပြောင်းဖို့အတွက်ဆန္ဒရှိလာတယ်။ဘာကြောင့်လဲဆိုရင်မိမိရဲ့မွေးရမျိုးမိမအမီးနဲ့ညီကိုမောင်နှမတွေစန်းခဲ့တယ်။နော်ပြောင်းပြီးတော့သွတ်တွေ့လို့တဲ့ဆန္ဒဖြစ်တဲ့အပေါ်မှာမူဆာအစ္စလာမ်ကမိမိယောက်ခရီးစီကနဲ့ခွင်တောင်းပြီးတော့ မစီမြုပ်ကိုထွက်လာခဲ့တယ်။ဒီတော့မစီမြုပ်ကိုထွက်လာတဲ့အခါမူဆာအလေးဆလမ်နဲ့အတူစနီးတယ်လေးပဲပါတယ်။ထပ်ပြီးတော့နော်စိတ်အုပ်ကြီးတအုပ်ကလေးပဲရောက်ခရီးဖြစ်တဲ့သူကမူဆာအလေးဆလမ်ကိုထည့်ပေးလိုက်သေးတယ်။အဲဒီလိုနဲ့အကူထွက်လာရင်းနဲ့နော်ရာဒီဥရုကလည်းအင်တန်ချိုင်း၏ပြီးတော့အင်တန်မောက်ကိုပဲအလိုအင်တန်၏တဲ့ရာဒီဥရုဖြစ်တယ်။ နော ima, ်လမ်းခီးမှာမိမိဇနီးဖြစ်တဲ့သူကလေရုတ်တရက်ချမ်းမာရေးမကောင်ဖြစ်တယ်။တိတော့ယာဒီဥရုလက်အင်ဒမအေဇနီးကလေချမ်းမာရေးမကောင်ဖြစ်တော့မုဆာလေ伊斯လမ်ကလမ်းမှာပဲခီးတထောင်သားမယ်ဆိုပြီးတော့ကြံတယ်။နော်တိတော့လမ်းမှာခီးတထောင်သားမယ်ဆိုတော့အနားမှာမိထွန်းဘို့လိုအပ်လာပြီ။နော်မိထွန်းဘို့အတွက်မုဆာလေ伊斯လမ်နော်အနားမှာရှိတဲ့ကြောက်တုံးကြောက်ခဲတွေကိုထုပြီးတော့တိုက်ပြီးတော့မင်းနှီးဘို့မိထွန်းဘို့ကျိုးစားတယ်ဘလို့မမြောက် အဲ S <S ့ဒီလိုနဲ့အနာမှာမီးများရှိမလားဆိုပြီးမူဆာအလေးဆလမ်ကြည့်တဲ့အခါကျတော့နော်ခက်လန်းလန်းမှာမီးတောင်နေတာကိုမူဆာအလေးဆလမ်တွေ့တယ်။တွေ့တဲ့အခါကျတော့မူဆာအလေးဆလမ်နော်တော်တော်လေးဝမ်းပန်းတသာနဲ့အဲ့ဒီနော်မီးတောင်နေတဲ့နေရာကနေမီးတွားอยู่မဲဆိုပြီးတော့လှုပ်တယ်။အဲ့ဒီလိုနဲ့မူဆာအလေးဆလမ်နော်မီးရှိရာတေးတွေကိုတွွားတော့အင်မာမောက်ကိုပဲအန်အုံးစရာတွေးတယ်နော်အပင်ပင်ကိုမီးကလောင်နေတယ်။ဒီတော့အပင်ပင်ကိုမီးကလောင်နေတော့ အမနာကမီလောင်ခံနေရတဲ့အပင်အားတဖြည်းဖြည်းသေရတေကခြောက်ထွီပြီးနော်အောက်ကပြုတ်ကြလာမှာအခုကအရင်လိုမဟုတ်ပဲနဲ့နော်မီလောင်လေးလေးသေရတေကပူပြီးစိမ့်လာလေးလေးမီးကလောင်လေးလေးသေရတေကပူပြီးစိမ့်လာလေးလေးအဲ့ဒီလိုမြင်ကွင်းကိုတွေ့တော့မုဆာလေးအစ္စလမ်တတော်ကိုမှတန်းအံ့တော်ဖြစ်နေနော်အဲ့ဒီလိုနဲ့မုဆာလေးအစ္စလမ်လေနော်ရှီတူးတူးသွားတယ်အဲ့လိုသွားရည်နဲ့တမရမုဆာလေးအစ္စလမ် မီရ်အနာကိုຍောက်တော့တဲ့အခါမှာတော့ရုပ်တရက်အသံတစ်ခုကြားရတယ်အဲ့ဒီအသံဟာလေယာမူဆာအိုးမူဆာဆိုပြီးတော့အသံတစ်ခုကြားရတယ်ဂျာမေကူရန်မှာအလရှီမတ်တခင်ဒီအချောင်းယာကိုဆူရသွားဟာမအိတ်ရှိထားတယ်ဖလမ္မအတာဟာနူတီယာယာမူဆာအင်းနီအနာရော့ပ္ပူကာ ဖခလနာအလိတ်အင်းနကဘီလ်ဝါဒီလ်မုကတ်ဒ်ဒါစီတူဝါဒီလိုအလရှင်မြတ်သခင်ဒီလိုအတန်ပြုတ်လိုက်တဲ့မူဆာလိုက်စတမ်ကိုအကွဲရနေရမူဆာအူမူဆာနော်အင်းနီအနါရဘ်ဘူကာမௌချမလွေငါအရှင်မြတ်ဒီအသင်ကိုဖန်ဆင်းမွေးမြူထားတဲ့အရှင်မြတ်ပဲဖြစ်တယ်။ဖခလနာအလိတ်အသင်မိမိရဲ့ဖနှနဖက်ကိုချွတ်လိုက်အင်းနကဘီလ်ဝါဒီလ်မုကတ်ဒ်ဒါစီတူဝါမௌချအသင်ဟာအင်တမောက်ကိုပဲထွတ်မြတ်တော်မူလာတဲ့ ကွာတောင်ကြားဒေတာကိုအတင်းရောက်ရှိနေတာဖြစ်တယ်ဆိုပြီးတော့အလရှမတ်တခင်အဲ့ဒီလိုအတံပြူအမိတ်ရှိတော်မှုလိုက်တယ်တတ်သီးရမာလီမလ်အလ်ဖန်ချာမတင်းပြတယ်ဓမ္မနမူဆာလိုက်စတမ်ကိုအလရှမတ်တခင်၅ရက်ဖနတ်ချွယ ခိုင်းခြင်းရဲ့အကြောင်းနှစ်ချက်ရှိနိုင်တယ်တချက်ကပါလဲဆိုတော့တမန်တော်မူဆာလေအစ္စလမ်ရဲ့ရှရီယတ်မှာအလာရှိမတ်တခင်ဟာလာသဒရဝကိုဟာရမ်အဖြစ်နဲ့သတ်မှတ်ထားတယ်ဒီလိုတမန်တော်မူဆာလေအစ္စလမ်စီးထားတဲ့ဖဏကနော်လာသဒရဝရဲ့တည်ရင်နဲ့ပြုလုပ်ထားတဲ့အတွက်အလာရှိမတ်တခင်ဟာဒီဖဏကကိုချုပ်ခိုင်းရခြင်းဖြစ်တယ်ဆိုပြီးတော့တချွတ်တဖစီကျမ်း裡面တင်ပြတယ်လို့ယူ ይታ ထားတယ်တချွတ်တဖစီကျမ်း裡面တော့ဒီလိုတင်ပြတယ်အဲ့ဒီနေရာဟာအင်ဗီဒန်ထုံမြတ်တဲ့နေရာဖြစ်တယ် နော်အဲ့ဒီနေရာရဲ့မြင့်မြတ်မှုကြောင့်အဲ့ဒီနေရာရဲ့ထွတ်မြတ်မှုကြောင့်အလာရှီမတ်တခင်ကနော်တမန်တော်မုဆာအလေးအစ람ကိုအဒပ်အယာယူတီတမှုအယာအလာရှီမတ်တခင်ကဖတ်နောက်ကိုချုပ်ခိုင်းခဲ့ခြင်းဖြစ်တဲ့ဆိုပြီးတော့လည်းတင်ပြကြပါတယ်။အဲ့ဒီမှာတစတဲ့အလာရှီမတ်တခင်အမိရှိတယ်ဝအန်နခတာတူကမௌချဆင်စင်းငါအရှီမတ်တခင်ဟာအသင်ကိုနဗီတမန်တော်အဖြစ်ရွေးချယ်တော်မူပြီးဖြစ်တဲ့ဖတ်စတမေလီမာယူဟာ နာရှိမတ်တခင်စီကန်ဒီထုတ်ပြန်တဲ့ဝဟီတွေကိုအသင်အင်တာမတ်ကိုပဲအယုံစူးစိုက်ပြီ न न न းတော့နားထောင်ပါလို့ဆိုပြီးတော့အလာရှိမတ်တခင်အမိန့်ရှိတယ်။ထပ်ပြီးအလာရှိမတ်အမိန့်ရှိတဲ့အင်းနန်နီအန္နလောမောက်ချအေကန်အမှန်ငါအရှင်မြတ်ဒီတာလင်အလ္လာ ह အရှင်မြတ်ဖြစ်တယ်။လာအီလာဟအီလာအန ငါရ <S preach miracle> to ှင်မြတ်ကလွှဲပြီးတော့တခြားဘေးအရာမှခဝေကို့ွယ်ခြင်းကိုမခံထိုက်ဘူးဖအ်ဘုဒနီငါရှင်မြတ်ကိုဒါလင်ခဝေကို့ွယ်ပါဝအကီမေဆွာလာတ္တလီဇိခရီငါရှင်မြတ်ကိုဒရီယာတတ်တပူအတွက်ဆွာလာတ်ကိုဆောက်တည်ပါဆိုပြီးတော့အလရှင်မတခင်အမိရှိတဲ့ဆတ်ဘီအလရှင်အမိရှိပြန်သေးတယ်အင်နဆာအတအသီယတ္တအကာဒ္ဒူအ်ဖီဟာလီတုဇ်ဇာကุลလုနဖ်စင်ဘီမာတဆာမောချာကီယာမတ်ကာ သောချင်းတီဆက်ရုပ်လာမဲ့အရာချင်းတီရောက်ကိုရောက်မဲ့အရာဖြစ်တယ်။တော့လူတိုင်းလူတိုင်းကမိမိကြိုးပမ်းထားတဲ့မိမိကြိုးစားထားတဲ့မိမိလှုပ်ထားတဲ့ကောင်းမှုတွေရဲ့အကျိုးကိုခံစားနိုင်ဖို့အတွက်ငါလရှမတ်တခင်အားအဲ့ဒီကယာမတ်နီကိုဘသူကမှအတိမပြေဘဲနဲ့လွှတ်ဝတ်ထားတော်မူတယ်။ဆိုပြီးတော့အလရှမတ်တခင်အမိရှိတော်မူတယ်။ဒီတော့ပြနာရှင်တွေကတင်ပြတယ်။မူဆာအလ伊斯လမ်ရောက်နေတဲ့နေရာက နော်တွာလို့ခေါ်တဲ့တောင်ကြားဒေသဖြစ်တယ်မူဆာလိပ်စမ်အဲ့ဒီအချိန်မှာမျက်နှာမှူထားတဲ့ဘက်ကကေဗလာဘက်ကိုဖြစ်တယ်မူဆာလိပ်စမ်ကညာဘက်ဘေးမှာနော်အင်ဗဒန်တောက်လောင်းနေတဲ့ဟိုမီးတွေဆွေးနေတဲ့အပင်ကြီးရှိနေတာဖြစ်တယ်ဒီတော့အဲ့ဒီအပင်မှာလောင်းနေတဲ့ဒီမီးတွေကအမှန်တကယ်တော့ဒါမီးမဟုတ်ဘူးတဲ့အလရှမတ်တကင်ရဲ့တัจဇလီတွေဖြစ်တယ်ကုမျိုးယောင်ကြီးအလရှမတ်တကင်ရဲ့နူရူတော်တွေဖြစ်တယ် နော်ဒါကြောင့်ပြင်ာရှင်တွေကတင်ပြတယ်မူဆာအလေးဆလမ်ကအဲ့ဒီအထွတ်အဲ့ဒွန်ဒီမီကိုမူဆာအလေးဆလမ်ချီတဲ့နေရာမှာနော်တလောက်ဒီခံစားရတယ်မိမိမျက်လုံး꿰သွားမလားမျက်လုံးတစ်ခုခုဖြစ်သွားမလားအောက်မိရတယ်အဲ့ဒီအထွတ်ကြောင့်မလို့မူဆာအလေးဆလမ်ကနော်မိမိရဲ့မျက်လုံးကိုလက်နဲ့တောင်မှအုပ်ထားရတယ်ဆိုပြီးတော့ပြင်ာရှင်တွေကတင်ပြအဲ့ဒီအချိန်မှာမူဆာအလေးဆလမ်ကလက်ထံမှာတောင်းဝေးတစ်ခုရှိနေတယ်နော်တောင်းဝေးတစ်ခုကိုမူဆာအလေးဆလမ်ခြင်ထားတယ် တောအ laာ yaမs laလ go wa ma tilkabímenika ya musa o musaအ nenyapalka ya arabale parabe ya le Arika musa la islam gaပbíအ ko la hia as ya ya la no daga cho e taphe te ta wakawu aha wa hus biha ala konami noက rittaeအmtaheleြre ကrítago tombi။ နောဆိတ်တွေကိုကြွေးဖို့တိတ်ခတ်တည့်ရက်တွေကိုလည်းကျွန်တော်ခြွေတယ်ဒါဖြင့်ကျွန်တော်အထွတ်ဒီတောင်ဝေးမှာနောက်ထပ်အသွင်းဝင်တာတွေလည်းပဲရှိသေးတယ်ဆိုပြီးတော့အလရှမတ်တခင်ကိုမူဆာလိတ်ဆမ်ကတင်ပြတယ်အဲ့ဒီခါအလရှမတ်တခင်အမိရှိတဲ့ကောလာအယ်ကီဟာယာမူဆာနောအိုးမူဆာအဲ့ဒီတောင်ဝေးကိုမြည်ကြီးကိုပြစ်ချလိတ်ဆမ်ဆိုပြီးအလရှမတ်တခင်အမိရှိတယ်ပြီးတော့အလရှမတ်တခင်ခိုင်းတော့ ဖယ်ကောဟာမူဆာအလေးဆလမ်အရိတောင်ဝေးကိုမြေကြီးကိုပြစ်ချလိုက်တယ်။အဲ့ဒီလိုပြစ်လဲပြစ်ချလိုက်ရောဖအီဒါဟီယာဟိုင်ယတုန်တစအအရိတောင်ဝေးကြီးကဘာဖြစ်သွားလဲလုံးဝကိုလှုပ်ရှားပြီးခုန်ပေါက်နေတယ်သွာလာနေတဲ့မျွေးကြီးတောင်ဖြစ်သွားတယ်။ပြီးတော့အလရှင်မတခင်ကအမေရှိတဲ့ကောလာခုစဟာဦးမူဆာအရိမျွေးကိုအတင်းကင်ပြီးဖမ်းလိုက်။အဲ့ဒီအခါမူဆာအလေးဆလမ်ကမျွေးကိုရုတ်တရက်လက်နဲ့ကင်ပြီးဖမ်းဖို့မူဆာအလေးဆမ်စိုးရိမ်နေကြောက်ရွံ့နေ။ နော်အဲ့ဒီအခါအလရှင်ထက်ပြီးအမိတ်ရှိတဲ့ဝါလာတခဖ်နော်အတင်မကြောက်ပါနဲ့စနိုအီသူဟာစီရာတဟလ်အူလာငါအလရှင်မတ်တခင်ကအဲ့ဒီຫມွေကိုငခုပုံစံအတိုင်းပြန်ဖြစ်သွားအောင်လုတ်ပြေတော်မူမယ်ပြန်ဖြစ်စီတော်မူမယ်ဆိုပြီးအလရှင်မတ်တခင်အမိတ်ရှိလိုက်တယ်။ဒီတော့ပြည်နာရှင်တွေကတင်ပြတယ်မူဆာအလေးစမ်ကຫມွေကိုအလရှင်မတ်တခင်ဖန်ခိုင်းတဲ့အခါမှာနော်ကြောက်ရွံ့သွားတယ်စိုးရိမ်သွားတယ်ဒီတော့ဒီနေရာမှာမိเสียရှိတယ်နဗီတမန်တော်ကြီးဟာကြောက်ရွံ့တက်လာစိုးရိမ်တက်လာ ဒါနဲ့ပတ်သက်ပြီးဟဒတ်မော်လနာအရှက်အလီဌာန်ဝီရ ahmatullah अलै ဟီတခင်ကတသရီဘိုင်ယန်ုလ်ကုရံချာမတင်ပြတယ်။နော်ဂျောင်းယွန်းစိုးရင်မှုကနော်အချီနေနှ ày က်ဂျောက်ဖြစ်နိုင်တယ်။နော်တရက်ကဘာလဲဆိုတော့မခလုကပက ानी လူတွေပေးမဲ့ဒုက္ခလူတွေပေးမဲ့အန်တေကိုကြောက်ရွံ့ဆိုးရင်လားသောမဆိုရင်နော်အလိုက်အဖန်ဆိုင်အဖန်စင်းกันနေတဲ့ကအရာတစ်ခုခုဘက်ကနေဖြစ်လာမယ်နော်အန်တေဒုက္ခကိုကြောက်ရွံ့ဆိုးရင်လားဒါကကြောက်ရွံ့ဆိုးရင်ရတဲ့အခြေအနေတရက်နောက်တဲ့တရက်ကအလတ်ဘက်ကနေနော်အလတ်ပေးမဲ့အပိတံအလတ်ပေးမဲ့နော်အေး유မှုကိုကြောက်ရွံ့ဆိုးရင်လား ဒီတော့အကြောင်းရင်းဆိုရင်မှုဆိုတာအခြေအနေနှက်ရကြောက်ဖြစ်နိုင်တယ်ဒီတော့ဟာဇက်မော်လနာရှက်ဖ်ဒီဌန်ဝိရာမတူလာတက်အလိုက်တကင်ငါအဘအမိရှိလေဘာရီတာထားလေဆိုရင်ဒီတော့နဗီတမန်တော်တွေဟာတဲ့เนาะကျွန်တော်တို့တမန်လူတွေ ਨੇ မတူတဲ့အချက်ရှိတယ်နဗီတမန်တော်တွေဟာမခလုပတ်ကံကြီးဖြစ်ပေါ်လာတဲ့အန်တေယဒုက္ခမှန်သမယကိုနဗီတမန်တော်တွေဟာဘယ်တော့မှမကြောက်မခလုပတ်ကံကြီးဖြစ်တဲ့ နော်ဘေးအန်တရဘေးတုတ်ခတ်ဘလောက်ပဲကြီးမာနေပါစေနဗီတွေကြောက်လေကြောက်ထားမရှိဘူးတို့ပြင်မယ်နော်အလရှမက်တခင်ဘက်ကနေဖြစ်ပေါ်လာမဲ့နော်ဟိုအရေးယူမှုတွေအလရှမက်တခင်ပြေးမဲ့ပြစ်ဒဏ်တွေအဲ့ဒါတွေ ਨੇ ပတ်သက်ပြီးတော့နော်နဗီတွေဟာကြောက်ရွံ့လေကြောက်ရွံ့ထားရှိတယ်စိုးရိမ်စိတ်ရှိကြနော်ဒါကြောင့်နော်တမန်တော်မူဆာလိုက်စတမ်ကိုလည်းအခုအလရှမက်တခင်ဘက်ကနေပဲ နော်ဟိုအမိပြေးနေတာဒီတောင်ဝင်းမှုဖြစ်သွားတာလေဒါအလဘကကနေဖြစ်စီလိုက်တာဒီတော့အရင်အဲ့အတွက်ကြောင့်မို့လို့မူဆာအလေးစလမ်ကအလဘကကနေဖြစ်စီတဲ့နော်အလဘကကနေပြေးနေတဲ့အမိဖြစ်တဲ့အတွက်ကြောင့်ရုတ်တရက်ဒီမှုကို趕မှုအတွက်မူဆာအလေးစလမ်ចောင်းရွံ့သွားတာဆိုပြီးတော့နော်တသရ်ဘေယာနုံကိုရန်ချ်မှာတင်ပြထားဒီတော့အလရှင်မတကင်အမိရှီလိုက်တယ်လာတခတ်နော်အတင်မချောင်းရွံ့နဲ့ ทีมွေဟာငကူတူမူလာအတိုင်းပြန်ပြီးတော့ဖြစ်သွားမယ်လို့အလက်ရှင်မဲ့တခင်အမိရှီလိုက်တော့မူဆာအလေးစတမ်အဲ့ဒီໝွေကိုပြန်ဖမ်းလိုက်တယ်ပြန်ပြီးတော့កែងလိုက်တယ်တော့တ ፍ စီဂျန်နေမှာတင်းပြတယ်မူဆာအလေးစတမ်ကတော့ໝွေရဲ့ခေါင်းရဲ့ နော်ဘေးပိုင်းပေါ့မေယူပိုင်းရနေမူဆာအလေးဆလမ်လှမ်းပြီးခြင်နဲ့ခြင်လိုက်ကောအဲ့ဒီမြွေကချက်ချင်းပဲငုံမူလာအတိုင်အစွာတောင်းဝေးပြန်ပြီးတော့ဖြစ်သွားတယ်အဲပြီးတဲ့ခါမှအလရှင်မက်တခင်ကမူဆာအလေးဆလမ်ကိုထပ်ပြီးတော့အမိပေးတယ်ဗာအမိပေးလဲဆိုတော့ဝတ်မွမ်ယာတကအီလာဂျနာဟီကနော်အတင်မိမိရဲ့ညာဘက်လက်ကိုမိမိရဲ့ဘယ်ဘက်ခြေချိုင်းကြားကိုထည့်သွင်းလိုက်တက်ခရွချ်ဘိုက်တွာနော်အဲ့ဒီလက်က น่ออิหมตะมาကိုပဲလင်းဝင်တောက်ပဖြူဖြေးပြီးတော့အဲ့ဒီလာပြန်ပြီးတော့ထွက်လာလိမ့်မယ်မင်ခိုက်ရိစုနော်ဘာအပြည့်အနာစာလုံးဝမရှိဘဲနဲ့ဒီတော့ဥမမဖြစ် နော်ဒီနေရာမှာအလရှင်မသခင်အမင်ဂိရိစုအပြစ်အနာစာမရှိဘဲနဲ့လို့အမိရှိရတဲ့အကြောင်းရင်းကတခါတကကြဒီလိုရှိတတ်တယ်ခန္ဓာကိုယ်ရဲ့အသားတဏှာရာအစိမ့်ပိုင်းတစ်ခုခုဖြူဖွေးသွားတယ်ဆိုတာယောဂါကြောင့်လည်းဖြစ်နိုင်နေလေအဲ့ဒီအပေါ်မှာအလရှင်မသခင်အမိရှိတယ်မင်ဂိရိစုဘာအပြစ်အနာစာဘာယောဂါကြောင့်မှမဟုတ်ဘဲနဲ့အ widetilde{l} ကအဲ့လိုဖြူဖွေးဝင်းလက်တောက်ပါပြီးတော့ပြန်ထွက်လာနိုင်ပဲအာယတန်အိုခရာဒါဟာအ widetilde{l} ကိုကအလရှင်မသခင်ချီးမြှင့်တဲ့နောက်ထပ်နော် အာအလာယတတိလခနာတော်တပါမူဂျီစာတည့်ရဖြစ်တဲ့ဆိုပြီးတော့အလာရှမတ်တခင်အမိတ်ရှိတော်မှုလိုက်တယ်။ဒီတော့ဆိုလိုတာကဘာလဲဆိုတော့အလာရှမတ်တခင်ကအခုမူဆာလေးစတမ်ကိုမူဂျီစာနှစ်ခုချင်းမြလိုက်ပြီးတစ်ခုကတံဝဲကိုပြစ်ချလိုက်အဲ့ဒီတံဝဲကခုံပေါက်ပြေးလွှားနေတဲ့မွေကြီးတကောင်ဖြစ်သွားမယ်။နောက်တစ်ခုကမိမိရဲ့ညာဘက်လက်ကိုဝဲဘက်ဂျိုင်းထဲကိုထည့်လိုက်။တော့ပြန်ထုတ်တဲ့အခါမှာလက်ကအင်မတန်ဖြေးပြီးတော့လင်းဝင်ပြီးတော့တောက်ပပြီးတော့ပြန်ထွက်လာလိမ့်မယ်။ အဘူမုဆာအလัย္စလမ်ကိုအလရှ်မတ်တခင်နဗီတမန်တော်ဖြစ်နေတင်မြောက်တဲ့ပြီးတဲ့အခါမှာမုဆာအလัย္စလမ်ကိုနော်မူဂျီစာကြီးနှစ်ခုပေးတယ်။ပြီးပြီးတဲ့နောက်ပိုင်းမှာအဘူမုဆာအလัย္စလမ်ကိုအလရှ်င်တောင်းဝန်ပေးပြီးအစ်ဇ်ဇဟပ်နော်အသင်တော်ပါဘေးကသွားမှာလဲအီလာဖီရာအူနာ ဖေရာအုန်စီကိုတော့ပဲအင်းနဟူတော့ကတော့မဟုတ်ချအရိဖေရာအုန်ဟာအင်ဒမာကိုပဲဆိုးသွမ်းနေတဲ့သူအင်ဒမာကိုပဲလွန်ကျူးနေတဲ့သူဖြစ်တယ်။ဒီတော့အလရှမတ်တခင်မူဆာအလေးစလမ်ကိုဖေရာအုန်စီကအခုဆေးလွတ်တော်မူတယ်။နော်ဖေရာအုန်ကိုတော်ဟိဒ်ရဲ့ဒါဝတ်ပေးဖို့အလရှမတ်တခင်မူဆာအလေးစလမ်ကိုတောင်းဝန်ပေးတော်မူခဲ့တယ်။ဒီတော့မူဆာအလေးစလမ်ဟာ တော်ဘပေါတဲ့အခုနဗူဝတ်ကေတောင်းရိစာလတ်ကေတောင်းကိုထမ်းဆောင်ရမယ်ဒီတောင်းဟာအမတန်ကြီးတဲ့တောင်းဝင်ဖြစ်တဲ့ဒီတော့နော်ဒီတောင်းကိုထမ်းဆောင်တဲ့လမ်းတစ်လျှောက်မှာအခက်ခဲတွေကြုံတွေ့ရနိုင်တယ်အဲ့ဒီအပေါ်မှာမူဆာအစ္စလာမ်ကအလ္လာဟ်စီမားတဝါတစ်ခုတောင်းတယ်ဒီတဝါကိုလည်းပဲအလ္လာဟ်ရှင်ကိုနာချမ်းမြတ်မှာတဆတ်တည်းတင်ပြထားတယ်ရ బ్బ ိရှရဟ်လီဆောဒရီအိုးကျွန်တော်မျိုးရဲ့အရှင်မြတ်နော်ကျွန်တော်မျိုးရဲ့ရင်ကိုကြေဝွန်းစေတော်မူပါ ဒီတော့ရှင်ကကြေဝုံးစီပါဆိုတဲ့အလို့သဘောကပါလေတပ်စီပြနာရှင်တွေကတင်ပြတယ်။เนาะအခုเนาะအလရဲ့လမ်းမှာအလဘတ်ကိုဖိတ်ခေါ်မယ်ဆိုတော့လူပေါင်းစုံအယောင်တွေးပေါင်းစုံဈေးရိုက်ပေါင်းစုံเนาะပုံစံအမျိုးမျိုးနဲ့တွေ့ရမယ်ဆိုတော့ဒီတော့လူတွေ ਨੇ ဆက်ဆံတဲ့နေရာမှာเนาะမြို့တိတ်မှုเนาะတီးခတ်မှုเนาะဒါတွေဟာအင်တာမောက်ကိုပဲလိုအပ်တယ်။အဲ့တော့လူတွေရဲ့เนาะပုံစံအမျိုးမျိုးကိုရေးဆိုင်ရတဲ့နေရာမှာခဏယင်ရှိဖို့ ሙሳ አለይሂ الاسلام ጋ ಅಲ አይ ထ ানোባ မှာ dilu towa taw light ta phit de sat pi ro musa alayhi salam towa taw thee de wa yasiri li amri chanaw myoe ye ayi kaisa ko alashimat takin lwe ku ziro hmu ba wa hlul alqata min lisani naw chanaw myoe ye sha ga athong ko le be alashimat takin phi pe tanar hmu ba yafqahu qawli ရောမဒါကျွန်တော်မျိုးရဲ့စကားကိုလူတွေနားလည်နိုင်ကြမှာဖြစ်တယ်။เนาะဒါကျွန်တော်ဟူအပတ်ကလည်းပြင်ပြခဲ့တဲ့မူဆာအစ္စလမ်ရဲ့ရှာဟာเนาะဖီရောင်းရဲ့เนาะဒီစမ်းသတ်မှုကြောက်ပေါ့เนาะဖီရောင်းဟာဒီကလေးဟာငါ့ကိုကြည့်ရဲချက်ရှိရှိနဲ့မုန်းစိတ်ဆွဲတာဟုတ်လားမဟုတ်လားစမ်းသတ်လိုတဲ့အွဲ့နဲ့မိခဲ့ကို နော်ဟိုပြပလိုက်တဲ့အခါမူဆာမိကဲနဲ့ဒီပရမယာကဲနှစ်ခုပြတဲ့အခါမူဆာအလေးဆလမ်ကနော်မိကဲကိုကြိမ်ပြီးတော့ဗဇတ်ထထဲ့လိုက်တော့နော်မိကဲကရှာကိုလောင်းသွားတယ်ဒီတော့မူဆာအလေးဆလမ်ကစကားပြောရင်အနေငယ်လုံးနေအဲ့ဒီအတွက်ကြောင့်မလို့မူဆာအလေးဆလမ်အလัยယေတန်တော်ပါမာဒီလိုတော့တောင်းရဖြစ်တယ်ဆိုပြီးတော့ပြင်နှင်နေကတင်းပြထပ်ပြီးတော့မူဆာအလေးဆလမ်တောင်းတယ်ဝါဂျာအလီဝဇီရမ်မင်အာလီဒီပြင်အလရှင်မသခင်ကျွန်တော်ရဲ့မိသားစုဝင်နေနေတဲ့ကနေ ရောရောက်ကိုကျွန်တော်မျိုးရဲ့လက်ထောက်ကျွန်တော်မျိုးရဲ့အခုအဖြစ်နဲ့အလရှီမတ်တကင်ပြုတ်လုပေးနာတော်မူပါ။နော်အဲ့ဒီတယောက်ကလည်းဟာရူနာအခီကျွန်တော်မျိုးရဲ့နောင်တော်ဟာရုန်အလိုင်စလမ်ကိုခန့်အပ်ပေးတော်မူပါဆိုပြီးတော့အလရှီမတ်တကင်ရဲ့ထန်တော်ပါမမူဆာအလိုင်စလမ်တောင်းဆိုတယ်။အရှ်ဒုဒ်ဘီဟီအဇရီအရှီမျာနော်ဒီကျွန်တော်မျိုးရဲ့နောင်တော်ဟာရုန် 알라이슬람게အချောင်းကန်နဲ့ကျွန်တော်မျိုးရဲ့အင်အားကိုအလရှင်ဖြည့်တင်းပေးတော်မူပါဝအရရှိကူဖီအမ်ရီဒီပြင်အလရှင်မသခင်ဒီဟာရွန်းအလိုင်စတမ်ကိုကျွန်တော်မျိုးရဲ့အကြီးကဲတွေမှလည်းအလရှင်မသခင်တွေးဖက်ပေးတော်မူပါဂိုင်နုဆဗ္ဘီဟကာကစီရာအရောမှာလားကျွန်တော်မျိုးတို့အရှင်မြတ်ရဲ့ ဒါဆိုပြီးအရှင်မြတ်ရဲ့တန်ရှင်းစင်ကြယ်မှုကိုများစွာများစွာပြုလုံးနိုင်မဲဝနစကူရာကကစီရာကျွန်တော်မျိုးတို့အရှင်မြတ်ကိုများစွာအုံမေတ္တသတိရနိုင်မဲ innaka kuntabina basira moucha malwa acheinmyat ka chonnyu ro ko kaung sa mi ni trit ni ro hmu do acheinmyat pe phit taw hmu de so bi lo musa alay salam di to wa taw ne a rit dua ye lakkan hmu a rit dua ye a phi a phi ne alashimat takin bak kan ni no amei shi do hmu de qol qad tu ta su lak ya musa o musa a tin ye တောင်းခံကြသည့်ချိမိပေးတနာတော်မူခြင်းခံရလေပြီဆိုပြီးတော့အလရှမတ်သခင်တော်အမိတ်ရှိတော်မူလိုက်တယ်။ဒီတော်ရဲ့လက်ခံမှုအဖြစ်နဲ့အလရှမတ်သခင်အားစူရာအာဇာဘ်မှလည်းအလရှင်အမိတ်ရှိတာတဲ့ဝဝဟဗနာလဟုမ ிர் ရဟမတိနာအခါဟာရုန်နဗီယားငါအလရှမတ်သခင်အားမိမိရဲ့အထူးရ ahmat တော်နဲ့မူဆာအလေးဆလမ်ရဲ့နောင်တော်ဟာရုန်အလေးဆလမ်ကိုလည်းပဲနဗီအဖြစ်နဲ့ချိမိပေးတော်မူလိုက်တဲ့ဆိုပြီးတော့တပြတ်ထပါတယ် ဒီလိုပြည်နီပါတီရလည်းမူဆာအလေးအစ္စလမ်ရဲ့အစင်တအလัยထန်တော်ပါမှာအင်ဝတမြင်ပါတယ်ဒီလိုမူဆာလေးစံရဲ့တဝါကိုအလရှမတ်တခင်တလောက်ထိချက်ချင်းလည်းငယ်လက်ခံလိုက်တဲ့မူဆာလေးစံတောင်းဆိုလိုက်တာနဲ့မူဆာလေးစံရဲ့နောက်တော်ဟာရွန်အလေးအစ္စလမ်ကိုပါအလရှမတ်တခင်နဗီအဖြစ်နဲ့ချိန်မြတော်မူလိုက်တယ်ဒါနဲ့ပတ်သက်ပြီးတော့နော်တသီရီအီဗနီကစီရ်ချာမအကြောင်းအရာလေးတစ်ခုတင်ပြရတယ် حضرت ایشار رضی اللہ تعالی عنہ تکھین ما گا เร ہش کھے ی ما نو لوری کو می دے نو ہو نی کو ری دے ما نو اچو اپیوں سون کوے نی کو اٹوا نو اچو اپیو کے سون چیسو اپیو کے سون توہا بدو لے می دے کھا جا رو لوری االون کا سیندا نی دے مپھی نایو اری کھا حضرت عائشہ دکہما کا بھی بیان بھی اچھے پیڑے موسی علیہ السلام بھی پھٹڑے دے موسی علیہ السلام ہا میمیے نانڈو ہارون علیہ السلام اڑوا اللہ یہ تھنڑ پا گا نی توہا ٹاؤں پی گئے نو اری توہا یہ لکھک مو اپھنے اللہ ہارون علیہ السلام کو نبی اپھٹ چھیمیاڑو مو گئے دے ဒါကြောင့်မူဆာအလေးဆလမ် ጋር ရဲ့နော်ညီကိုကပေါင်းမှာရှိတဲ့ညီကိုတွေအားလုံးတွေမှာကိုယ့်ရဲ့ညီကိုအပေါ်အချိုးအပြည့်ဆုံးတော့သူပဲဖြစ်တယ်ဆိုပြီးတော့အိုင်ရှာတခင်မကအမေရှိတယ်အင်ရှာအလာရှိဆက်ပြီးတော့နော်မူဆာအလေးဆလမ်ဖေးအောင်စီကိုတွားပြီးတဝတ်ပြီးတဲ့အကြောင်း နောက်ဖြစ်အောင်လည်းအပြန်လန်စကားတွေပြောတဲ့အကြောင်းအင်ရှာလာအား hari ကိုကျွန်တော်နောက်အဆီစဉ်တစ်ခုမှထပ်ပြီးတင်ပြသွားပါမယ်အလရှင်မတခင်ကျွန်တော်တို့အားလုံးရဲ့ယင်တဲ့နှလုံးသားတွေမှာနဗီတမန်တော်ရရဲ့အချစ်တေ၊ဂင်အောင်ဝေရောက်နိုင်တဲ့တော်ဖိခချစ်မြတ်တော်မူပါစေအာမင်ဝါအာ ఖ ီရူဒါဝါနာအန်အယ်လ်ဟမ်ဒူလ illah ရပ္ပီလ်အာလအမီန်